ဟုတ်ကဲ့ပါဟိုဒါကလည်းမထင်မှတ်ဖ ೇನೆ ဖြစ်သွားလေအမားကလည်းခုနကြားမှာပဲလေဒီဟာကလည်းဒီဟို page တစ်ခုကနေလိုမျိုးပြောရတာနဲ့တမင်သက်သက်လှုပ်လိုက်လို့ဒီလိုမျိုးဖြစ်သွားခဲ့ရပါတော့ဆိုတော့လေဒါကလည်းဒါကိုဖြစ်ဖို့ကံပါလာလို့လေဖြစ်ဖို့ကံပါလာလို့ဖြစ်သွားရလို့ပဲသဘောထားမယ်နောက်ဆိုဒါစင်ကျင်မယ်ပေါ့စင်ကျင်ရမှာပေါ့အများကြီးစင်ကျင်ရမှာပေါ့ကိုကဟိုဟိုအကုန်လုံးကိုဟိုပြောလာရမယ်ပဲထင်တာလေအကုန်လုံးဟိုကိုလိုစိတ်မျိုးပဲရှိမယ်ထင်တာဒါပေမဲ့ဟိုလူတိုင်းအဲ့လိုမျိုးမှမဟုတ်ခဲ့ရမဟုတ်ခဲ့လူမျိုးဖြစ်သွားတဲ့ခါကျလည်းဘာဖြစ်နောက်ဆိုပို့ပြီးတော့နှစ်ဆစင်ကျင်ရမှာပေါ့ဟုတ်ကဲ့ပါဒီစစ်သားဘက်ကနေဟိုရက်တီပေးကြတဲ့ celebrity တယောက်ချင်းစီတာအရန်ကိုကျေးဇူးတင်ပါတယ်ဟိုတချို့ဆိုနားလဲကြမှာပါစစ်သားဘက်ကဒါဘလို့ဖြစ်လို့ဒီလိုမျိုးကြီးဖြစ်သွားတယ်ဆိုတာစစ်သားဘက်ကဟိုဝင်ပြီးတော့ခန်းစားပေးနိုင်ကြမှာပါအဲ့လိုမျိုးကြုံမှုတဲ့သူလည်းရှိကြမှာပါဘာပဲဖြစ်စစ်သားဘက်ကနေ stand လုပ်ပေးရကြတာအရန်ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အဲ့ဒီတော့ပြောတယ်ဟိုပေါ်သွားခဲ့ရင်ဖုံးဖိပြီးတင်ပေးတော့ဆိုပြီးပြောလိုက်တယ်ကိုဘကလည်းဒါစိတ်ထဲကပေါ်သွားမလားဆိုရယ်စိတ်ကလည်းရှိနေလို့လေအဲ့ဒါကိုတမင်သက်ကြီးတင်လိုက်တဲ့ခါကျတော့ဟိုတကယ်တော့အစစိတ်မကောင်းဘောနော်အရန်ကိုစိတ်မကောင်းဖြစ်မိပါတယ်ဒါပေမဲ့နောက်ပိုင်းကျတော့ကိုဟာစိတ်မညစ်နဲ့စိတ်မပြတ်နဲ့အရန်ကိုဟိုအားပြီးတဲ့စကားကြီးကြားလာတဲ့ခါကျတော့အော်ဘာပဲဖြစ်ဒါကလည်းလူဆိုအမားနဲ့မကင်းလို့နောက်ဆိုဒီလိုမျိုးအမားမဖြစ်အောင်ကိုဘကပို့ပြီးစင်ညစ်သွားနိုင်တာဘောနော်အော်အန်အန်အဲ့ဒါကားရိုက်ထဲကအင်ဂျီကားရိုက်ထဲကအင်ဂျီဟိုအပေါ်ကကုတ်ကိုချုပ်ပြီးကားရိုက်မှာတော့အပေါ်ကကုတ်ဝတ်ပြီးရိုက်တယ်လေအာဟိုကပို့စ်မတင်တာလဲကြာပြီးဆိုတော့ဒီကုတ်လေးကိုချုပ်ပြီးတော့ရိုက်ပြီးတင်လိုက်တာမသိဘူးအဲ့လိုမျိုးကိုယ်ဝေဖန်တဲ့လူတွေများလေကိုကအဲ့လိုမျိုးငါ confidence ရှိမှဖြစ်မယ်ဆိုရယ်စိတ်ကိုမွေးမွေးနဲ့အဲ့လိုရှိလာခဲ့တာပေါ့အဲ့လည်းစကားများတာခဏခဏပါပဲချစ်တဲ့သူကြတော့ဟိုကိုယ့်ကိုချစ်ပြီးတန်ဖိုးထားတဲ့သူကြလူမျိုးတွေဘယ်ဝတ်စေချင်မလဲတော့ဟိုလုံလုံချုံပဲဝတ်စေချင်တာဖြစ်နိုင်တယ်ဆိုလို့ရှိရင်ဟိုလူမျိုးဟူလီနဲ့ဘောင်းမီအပွားနဲ့အဲ့လိုမျိုးပဲအချိန်မီဝတ်စေချင်တယ်ဒါပေမဲ့ကိုကမင်းသမီးဆိုတော့လူမျိုးအချိန်မီဝတ်လို့တော့ဖေးရမယ်ဒါကတော့အမြဲတမ်းညှိယူရတာပေါ့နော်သူပြောရတာလည်းဝတ်တယ်ဆိုရင်အချီရအခုလားစိတ်ကောက်နေရယ်ကွာမှန်တယ်ဆိုတော့ကွာမချောတင်းသားကောက်တာနိုင်ရယ်စာတဲ့ဘယ်လိုပြမလဲကွာမိန်ကလေးလေးဒီလောက်ဒီနိုင်တာမှရမှာပေါ့အကုန်လုံးတော်ကြနိုင်နိုင်နေကြအောင်ပဲကိုချစ်သူ